ဘာလို့ပြီးနေရဲ့ကဲကဲအဲ့ဒါတရေနေတယ်အဲ့ဒါတရေနေတယ်ဟုတ်လားဒီနေ့ကမိမကျန်းကြီးစကားများပေါ့ဒါမဲ့ကျွန်တော်ကအခုကဒီနေ့မှပုတ်ပါ2နာရီခွဲ3နာရီမှရောက်တာမနေ့စီးစီနေအခုမှတောင်းတာပြီးမှဒါမဲ့ဒါတာလမ်းပြောတာအင်ဂျီဖြူလဲကတုံးလေးပဲယူလာခဲ့ပါတယ်ပြီးတော့ဒီထဲမှာအရန်တည်နေတဲ့ကောင်းလေးပေါ့နော်အဲ့လိုနေရာတေးဥဆောင်ပါတယ်ဟုတ်အမ်မိမကျန်းကြီးဆိုတဲ့ကျန်းအောင်ပါပေါ့နော်ကားနဲ့ကားနဲ့လဲကျန်းနေရာများတရားပဲအဲဒီထဲမှာမို့ထမ်းတက်သမားထမ်းတက်ရမယ်တမထမ်းရင်ရောင်းနေသူပေါ့ဟမ်ဒရိုက်တာပြောတာရယ်ဆန်စေးရီရောမယ်လို့ဟုတ်တယ်အပြစ်မှာတကယ်ပြည့်ပြည့်အခုနဲ့အခုအများကြီးလဲကြာပြီလေအဲ့ဒါအဖြစ်တခုပေါ့နော်အာဒီမှာလေသူကယောက်ျားမကြအသုံးညီမလေးယောက်စလုံးယောက်ျားမကြမိန်းမမကြနေမိန်းမမဆန်တော့ယောက်ျားဆန်တော့မိန်းမတွေဆိုတော့ဟိုယောက်ျားကရှာယောက်ျားရှာလို့တော့မဝတ်ဖူးပေါ့နော်အဲ့ဆိုဒီကားနဲ့တော့ဘာမှမပြင်မနေတိုင်းကြီးထွက်လာတာမှပြီးရင်ကားရဲ့တန်းဝင်ရမယ်ဆိုတော့လေအစကလုံးကျန်းနေတော့တော့တိတ်တော့အများကြီးတော့မပါပါဘူးလူတော့ကြမ်းမှာ fighting နေပါလေတော့နည်းပါတော့ထဲရမှာပေါ့ထိုးအောင်မှာပေါ့နော်အဲခင်ဗျားတော့ကျွန်တော်ပါတော့ဒီလိုကတည်းကတိတ်မရိုက်ဘူးပါဘူးဟိုကောမစ်လေးပါဟုတ်အခက်ခဲရတော့ချိနိုင်မယ်လို့တော့မထင်ပါဘူးအာကျွန်တော်တက်တလောက်မတ်တလောက်လုံးမယ်ဒါမားနေဒါတင်မိတာနိုင်လုံးမယ်ဟုတ်ဒီကားကတော့ဒီညီမ၄ယောက်ကြားမှာဖြစ်သွားတဲ့ဖြစ်ပျက်တစ်ခုပေါ့နော်အဲ့ဒီရောအခြေခံပြီးတော့ရိုက်မှာပါကျွန်တော်ရဲ့ idea ပါအဓိကကျွန်တော်မင်းသမီး၄ယောက်ဆိုတဲ့အချိန်မှာသူတို့၄ယောက်စလုံးကိုဒီတိုင်းရိုးရိုးကြိုက်တာနဲ့ပဲပေးထားမယ်ဆိုတော့လောက်ကပျောက်နေပါလေပြင်ဆက်တော့လည်းဘာမှအပတ်မိုးမှုမပေးဘူးအဲ့ဒီခါကျတော့ကျွန်တော်မင်းသမီး၄ယောက်ကိုလောက်ကကွဲထွက်ချင်တယ်တောက်တစ်မျိုးစီကွဲထွက်ချင်တာဖြစ်တယ်ကြိုက်တာတောက်တစ်မျိုးပေးရတာပါအဲ့မှာ animal ဆိုလို့ရှိရင်သူထားနေတဲ့မှာပုံစံနဲ့ပေါ့နော်မာရီဆိုဆိုလို့ရှိရင်သူကလဲတယ်မှာအနွားတွေနဲ့လဲထွန်တာတွေပါတယ်အဲ့လိုမျိုးတွေပါမယ်မခိုင်လေးကကျတော့သူကအိုးလုပ်ငန်းကပေါ့နော်အိုးလုပ်ငန်းဦးစီးတဲ့သူတယောက် e-shop ကကျတော့သူကသူကြိုက်တာနဲ့ရိုးစင်းတယ်ပေါ့နော်သူကတော့ဒီရက်ွက်ထဲမှာအကျွေးပေးတဲ့မိန်းမပေါ့နော်ဒါမဲ့လည်းသူ plot တွေကတော့တော်တော်ဆန်းနေခင်ဗျာသူတက်ကလည်းကြိုက်တာရိုးပြီးမြေ plot ဆန်းပါတယ်ဟုတ်အဓိကတော့ animal ကတော့ကိုယ်တိုင်တက်မယ်ပြောတာပဲကျွန်တော်ရိုက်ကြည့်ရမှာပေါ့နော်အဓိကတော့သူလည်းလုံနိုင်မယ်ထင်ပါတယ်ဟိုသူ animal အခြေအနေပေါ်မူတည်ပြီးတော့လုံတင်တာလုံသွားမှာပေါ့ဟုတ်အဓိကကသူတို့မင်းသမီးလေးယောက်ရွာမှာအော်ကြောလန်ပေါ့နော်သူတို့ညီမလေးယောက်ဒီထဲမှာလည်းမတက်ကြဘူးဒီမိမနိုင်ဖမနိုင်ပုံစံမျိုးတွေပေါ့နော်လုံးဝယောက်ျားလေးနဲ့အချိန်မောင်းတန်းပြီးတော့စီးပွားချရတယ်အဲ့လိုဖြစ်နေတဲ့အချိန်မှာဒီဥက္ကဋ္ဌမှာသားနှစ်ယောက်ရှိပေါ့သူတို့သားနှစ်ယောက်နဲ့တွားပြီးပတ်သက်မိတဲ့အချိန်မှာအမေအဖြစ်ပြတ်တခုဖြစ်သွားတယ်ပေါ့အဒီကားလေးကကျွန်တော်ရကူးနေကြအားသာကားနဲ့မတူဘူးပေါ့နော်ဒါကျွန်တော်အတွက်ဟို challenge အတွက်ပါအဲ့အတွက်နည်းနည်းဒီကားလေးဂျုံနေတဲ့ခါကြာရင်လည်းအကဲပြတ်ပေးကြပါဦးမဟုတ်